မင်းဆိုင်လည်းမသိပါဘူးအမင်းဆိုင်ကြီးကတော့ဟိုပါပေါ့ဒါကတော့အမရဲ့ဟိုအချောင်းတိုက်ဆိုင်ဘယ်လိုပြောမလဲလူစားမင်းဖြန်နေတာဘာဖြစ်မှန်းမသိဘူးပေါ့နော်မင်းဖြန်လည်းမင်းဆိုင်အသိအသေးသွားမှာပဲမင်းဖြန်ကဘာဖြစ်မလဲဆိုတာဘာမှမသိနိုင်အဲ့တော့အပြောင်းလဲဆိုတာရှိရပေါ့ဟိုပါပြီးတော့နောက်ပြီးတော့လူ၂ယောက်ဆိုတာဟိုမတူညီရလေအများကြီးပေါ့နော်အဲ့လိုမျိုးရှိရပေါ့အဲ့လိုလည်းမင်းဆိုင်မသိဘူးမင်းဆိုင်ကတော့ကြုံတဲ့ live တွေမှာပြောအောင်နေရပဲ relationship ဆိုရင်လည်း relationship အရောက်ပေါ့နော်ဖော်ရှိရယ် single ကြတော့လည်းလွတ်လပ်တယ်ပေါ့ဒီလိုပါပဲဟိုပါပေါ့ relationship ကလည်းမဖြစ်နိုင်တဲ့ဟာတို့မပျော်တဲ့ဟာတို့ဆိုရင်ဆွဲကြိုင်မထားသင့်ဘူးလွတ်ချသင့်တယ်အဲ့လိုမျိုးက single ကပို့ပြီးတော့ကောင်းမယ်လို့မင်းဆိုင်မြင်တယ်ပေါ့နော်အဲ့လို single life ကြီးဟိုကိုတကယ်ကြိုက်နေတဲ့လူကြီးရှိရတာနဲ့ကိုက single ကြီးပဲနေမယ်ဆိုပြီးတော့အချစ်ကြိုတားစီရင်ကြတော့လေဒါမကောင်းလေမင်းဆိုင်ပြောပါဒီတော့ကိုရဲ့စိတ်ခံစားမှုမှာကိုပြောသလိုနေရကောင်းကိုပြောရင်ပြီးရပဲလို့မင်းဆိုင်ညာထင်တာပဲဟုတ်အချစ်စစ်တယ်မချစ်ဘူးဆိုတာဟဲ့မင်းဆိုင်ကြီးအမြင်ကတော့ချစ်ရတာလွယ်ရိုးရှင်းတယ်ချစ်တာရိုးရှင်းတယ်ဒီတယောက်ပိုင်ဆိုင်ရဖြစ်စေပိုင်မပိုင်ဆိုင်ရသည်ဖြစ်စေဒါချစ်တာပဲဒါပေမဲ့ relationship တစ်ခုဖြစ်လာပြီလူကြီးကပေါင်းစည်းပြီဆိုတော့အဲ့ဒါခက်တယ်အဲ့ဒါမင်းဆိုင်ကြီးအပြေပေါ့နော်ချစ်တာချစ်တာပဲဟိုတခါကြလေချစ်တိုင်းလဲဘာမှလုပ်လို့မရရ relationship တွေလည်းအများကြီးရှိရပဲဟုတ်အိမ်တော်ပြုတ်သွားတယ်ငယ်ရဲအခုချိန်တခါမစင်သာဘူးမစင်သာဘူးဆိုတာငယ်ရဲငယ်တော့တော့28လောက်ဆိုအိမ်တော်ပြုတ်မယ်ပေါ့အဲ့လိုမျိုးစင်သာဘူးပဲဒါပေမဲ့25ကျော်လာတဲ့အချိန်မှာအာ28လည်းမယူခြင်းကိုဘာလို့မလဲအဲ့လိုအိမ်တော်ရှင်မတရားကောင်းတယောက်ဖြစ်လာဖို့အတွက်လည်းမစင်အရေးချင်းမရှိသေးဘူးမစင်မှာမစင်ဖြစ်ချင်တာအများကြီးရှိသေးရဲ့အဲ့ဒါကြီးလည်းမစင်လှုပ်ချင်သေးရဲ့မိသားစုလည်းရှာကျွေးချင်သေးရဲ့အဲ့တော့ဟိုမစင်မပြုတ်ချင်သေးဘူးပေါ့နော်ဟုတ်တကယ်ကိုနဲ့စင်ကြေလို့ချက်ချင်းပြင်လဲပြုတ်မှာပဲဒါပြောလို့မရဘူးဒါမင်းဆိုင်တွေကဥပမာပြောပြရလေဒီလိုမျိုးရလဲအများကြီးရှိရပဲဟဲ့မင်းဆိုင်တွေကဟိုဥမာမင်းဆိုင်2019ဆို New Year Resolution မင်းဆိုင်တွေမှာမရှိဘူးမင်းဆိုင်ဘာဖြစ်အောင်လုပ်မလဲညာဖြစ်အောင်အဲ့လိုမျိုးလဲမင်းဆိုင်မရှိဘူးဒါကဘာမှန်းလဲမသိရတော့မင်းဆိုင်ဘာမှမမျှော်လင့်ထားဘူးအဲ့လိုမျိုးအသက်အရွယ်ကအိမ်တော်ပြုတ်သွားတော့ယူသိမ်းလို့ယူလိုက်တာမျိုးလဲမင်းဆိုင်တွေကမဖြစ်ချင်ဘူးတချို့ရတော့တငယ်ချင်းတွေကကန်ကောင်းကြတယ်သူတို့ယူသိမ်းတဲ့အချိန်မှာယူတယ်ကလေးတွေရတယ်ကလေးနဲ့သူကိုယ်နဲ့အသက်တိတ်မကွာဘူးကလေးကိုထိမ့်သိမ်းဆောင်ဒါကသူတို့ကန်ကောင်းလို့လေမင်းဆိုင်တွေကသူတို့နဲ့တူညီမှလည်းတူမယ်လေအဲ့ဘာမှလည်းမသိဘူးဆိုတော့ဘာမှမမျှော်လင့်ဘာမှလည်းမတွေးတာဟုတ်